မင်္ဂလာပါရှင် DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမရှင်မကွေးတိုင်းကန့်ကောမြို့နယ်မှာစက်တင်ဘာလ12ရက်နေ့မနက်စောပိုင်းကပြူစောထီးတွေတိုးလောင်ထားတဲ့ဖောက်ခွဲရေးပစ္စည်းတွေကိုသိမ်းဆည်းနိုင်ခဲ့တယ်လို့ YDF တပ်ဖွဲ့ကစက်တင်ဘာလ14ရက်နေ့မနက်ပိုင်းမှာထုတ်ပြန်ပါတယ်YDF တပ်ဖွဲ့ဝင်တွေကစက်တင်ဘာလ12ရက်နေ့မနက်စောပိုင်းမှာမင်းရွာရဲစခန်းကိုဝင်ရောက်တိုက်ခိုက်ရမှာစစ်အုပ်စုဘက်ကစစ်ကူတွေရောက်လာလို့ပြန်လည်ဆုတ်ခွာရမှာခောက်ကူရွာနာကပြူစောထီးတွေတိုးလောင်ထားတဲ့ဖောက်ခွေရေးပစ္စည်းကျပ်သိန်း80ဘူးလောက်သိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်အဲ့ဒီမင်းရွာရဲစခန်းကိုရောဒေသပြည်သူကာကွယ်ရေးတပ်ဖွဲ့ YDF နဲ့မင်းတပ် CDF တို့ပူးပေါင်းတိုက်ခိုက်ရမှာစစ်ကောင်စီရဲ့ရဲတပ်ဖွဲ့ဝင်35ယောက်သေဆုံးခဲ့တယ်လို့စက်တင်ဘာလ12ရက်နေ့မှာ YDF တပ်ဖွဲ့ကထုတ်ပြန်ထားပါတယ်ရှင်မွန်ပြည်နယ်ရေမြို့နယ်မှာရှိတဲ့မိုင်းတဲတာဝါတိုင်းတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကစက်တင်ဘာလ23ရက်နေ့ညကစတင်ပြီးလုံခြုံရေးချထားခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်တွေအင်အားများပြားနဲ့ရွာကိုညကရောက်လာတယ်မိုင်းတဲတာဝါတိုင်းဖြတ်စီခံရမှာကိုစိုးရိမ်ပြီးအခုလိုလုံခြုံရေးချထားတဲ့အခါစိုးရိမ်နေကြတယ်လို့နှင်းဆုံရွာဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့ရက်တွေကနေရာတီးတီးကမိုင်းတဲတာဝါတိုင်းတွေကိုဘုံခွဲမိရှို့ဖျက်ဆီးခြင်းခံရတဲ့အခါအခုလိုစစ်ကောင်စီတပ်တွေကလုံခြုံရေးပို့ပြီးနေရာယူထားလာခဲ့ကြတာဖြစ်ပါတယ်မြန်မာတနိုင်ငံလုံးမှာရှိတဲ့မိုင်းတဲတာဝါတိုင်းတွေထဲကတာဝါတိုင်းပေါင်း80ကျော်ဖျက်ဆီးခံထားရတဲ့အပေါ်မှာစစ်ကောင်စီတပ်တွေကမိုင်းတဲတာဝါတိုင်းဖျက်ဆီးခံရတဲ့ပတ်ဝန်းကျင်နီနာရွာတွေကမတင်ကြတဲ့သူတွေကိုဖမ်းဆီးတာတွေပါလှုပ်လာခဲ့သလိုတချို့ဆိုပြစ်ခတ်ခံရပြီးသေဆုံးသူတွေလည်းရှိနေပါတယ်ရှင်စကိုင်းတိုင်းမုံရွာမြို့နယ်စင်နကောင်စတိုးဆိုင်မှာမြမပီယာနဲ့အန်တမန်ကိုအစရှိတဲ့စစ်ကောင်စီရဲ့ထုတ်ကုန်တွေကိုဖြန့်ဖြူးရောင်းချနေတာကြောင့်မုံရွာ Heroes Group ကသတိပေးစာထုတ်ပြန်ခဲ့တယ်လို့သိရပါတယ်မော်ရွာ Heroes Group အနေနဲ့စစ်ကောင်စီရဲ့ထုတ်ကုန်တွေကိုဖြန့်ဖြူးရောင်းချတာတွေမပြုလုပ်ဖို့စားဆောင်တွေဖြန့်ဝေတာ Facebook စာမျက်နှာတို့ကတဆင့်သတိပေးတာတွေပြုလုပ်ခဲ့ပြီးဖြစ်တယ်လို့လဲဆိုပါရယ်အဲ့ဒီလိုသတိပေးချက်ချိန်ချိန်ထုတ်ပြန်ချပေမဲ့စင်နကောင်စတိုးဆိုင်ဟာထုတ်ပြန်ချတဲ့သတိပေးချက်တွေကိုလိုက်နာခြင်းမရှိဘဲဆက်လက်ဖြန့်ဖြူးရောင်းချနေရင်သူတို့ဥစ္စာပစ္စည်းတွေနဲ့လုံခြုံရေးကိုတာဝန်ယူနိုင်မှာမဟုတ်ပါကြောင်းနဲ့စစ်ကောင်စီကထုတ်ပြန်ထားတဲ့မတရားတဲ့အမိန့်မှန်သမျှဖီဆန်ကြကစစ်ကောင်စီရဲ့တောက်တိုင်တွေကိုချိုဖျက်ကြဖို့မုံရွာ Heroes Group ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မုံရွာ Heroes Group ဟာအပြောတတ်တတ်တာမဟုတ်ဘဲအလုံးနဲ့တတ်သေးပြတဲ့အဖွဲ့ဖြစ်ကြောင်းလည်းထုတ်ပြန်ထားပါတယ်ရှင်အမေရိကန်နဲ့တရုတ်တို့ဟာနောက်တစ်ပတ်ကုလသမဂ္ဂထွေထွေညီလာခံမှာမြန်မာစစ်ကောင်စီဘက်ကလူကိုမိခွန်ပြောကြားခြင်းကနေထိထိရရောက်တားဆီးဖို့သဘောတူညီမှုရရှိခဲ့တယ်လို့တပ်တမန်တွေရဲ့ပြောဆိုချက်ကိုကိုးကားပြီး Foreign Policy သတင်းစာမျက်နှာမှာဖော်ပြထားပါတယ်။ဒီနှစ်စောပိုင်းကမြန်မာနိုင်ငံမှာအာဏာသိမ်းမှုကျူးလွန်ပြီးနောက်မှာနိုင်ငံတကာရဲ့တရားဝင်အသိမှတ်ပြုမှုခံရအောင်စစ်ကောင်စီရဲ့ကြိုးပမ်းမှုကိုထိုးနှက်ချက်တရဖြစ်တယ်လို့လည်းဆိုပါတယ်။ဒါပေမဲ့နောက်ွယ်ကသတင်းပတ်ချီတန်တမာရေးစစ်ဆက်နှိမ့်နိုင်မှုတွေအတွင်းမြန်မာအနေနဲ့ကြက်ကြက်ခံဖို့လိုအပ်မှာဖြစ်ပြီးအရင်ဆိုရကိုကုစားပြုတဲ့လက်ရှိကုလသမဂ္ဂသံမတ်ကြီးဟာအစစ်မြင့်စည်းဝေးတွေအတွင်းကြော့ဆိုဆွေးနွေးခွင့်ကိုထိန်းထားရဖို့နဲ့ဒါမှသာအနည်းဆုံးနိုဝင်ဘာလအထိမြန်မာနိုင်ငံမှာတရားဝင်ဆိုရအနေနဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်အသိမှတ်ပြုဖို့ဖိအားပေးမယ်မြန်မာအုပ်ချုပ်နေသူတွေရဲ့ဘလို့ကြိုးပမ်းမှုကိုမစိုးနှောက်နေစေနိုင်မှာဖြစ်တယ်လို့လည်းဆိုပါရယ်ဒီအစီအစဉ်ကိုဥရောပသမ္မတကိုယ်စားလှယ်တွေအာဆီယံနိုင်ငံတွေနဲ့ရုရှားနိုင်ငံတို့မှအလို့သဘောထောက်ခံအတည်ပြုပေးခဲ့ပါရယ်အင်္ဂါနေ့ကုလသမဂ္ဂထွေထွေညီလာခံမှာမြန်မာနိုင်ငံရဲ့အသင့်တော်ဆုံးကုလသမဂ္ဂကိုယ်စားလှယ်ကိုရွေးချယ်ဆုံးဖြတ်ပေးမယ်ကုလသမဂ္ဂကိုယ်စားလှယ်ကိုဦးပါဝင်ရေးအဖွဲ့ကိုခန့်အပ်ဖို့ကြေညာဖို့အစီအစဉ်နေတာပါကော်မတီကိုဥဆောင်မဲ့အဖွဲ့မှာဘူတန်၊ဘဟားမား၊ချီလီ၊တရုတ်၊ရုရှား၊ဆီယာရာလီယွန်၊တောင်အာဖရိကနဲ့အမေရိကန်တို့မှကိုယ်စားလှယ်တွေပါဝင်မှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ကုလကိုယ်စားလှယ်နေရာကိုဘလို့ရှေ့ဆက်လှုပ်ဆောင်မလဲဆိုတာနိုင်ငံတကာဆွေးနွေးညှိနှိုင်းမှုတွေလှုပ်ဆောင်နေစေလို့ဦးကျော်မွထွန်းကတယ်လီဖုန်းအင်တာဗျူးထဲမှာအတည်ပြုပြောကြားပါတယ်။
ตตมัยยัตติหมู่เนี่ยปะทะปีเมโกนတွေကိုယင်ဆိုင်နေရတဲ့တခြားနိုင်ငံတွေနဲ့အတူအစည်းအဝေးတွေမှာပြောဆိုခွင့်ရှိသူစီးရင်ထဲမြန်မာနိုင်ငံပါဝင်နေပေမဲ့လည်းကုလသမဂ္ဂထွေထွေညီလာခံမှာမိတ်ခွန်ပြောဖြစ်မှာမဟုတ်ဘူးလို့လည်းဦးကျော်မိုးထွန်းကပြောပါတယ်အထောက်အထားစီစစ်ရေးကော်မတီအတွင်းဆွေးနွေးမှုတွေကနေရလဒ်တချို့ကိုစောင့်နေတုံးပဲလို့လည်းဆိုပါတယ်အစ်မြင့်ဆွေးနွေးမှုတွေအတွင်းမှာမြန်မာနိုင်ငံရဲ့နေရာကိုအလွတ်ထားမလားဆိုတာကိုတော့အတိပြုပြောဆိုခြင်းမရှိပေမဲ့လူသိရှင်ကြားအသက်အန္တရာယ်ချင်းချောက်မှုကြုံခဲ့ရတဲ့ဦးကျော်မိုးထွန်းကသူ့လုံခြုံရေးကအခုအဆင်ပြေတယ်လို့ပြောဆိုခဲ့ပါတယ်ရှင်စက်တင်ဘာလ14ရက်နေ့မှာနိုင်ငံတော်အတိုင်းအမေခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကျန်းမာရေးပြန်လည်သက်သာလာပြီးစဘူတီရိအထူးတရားရုံးယုံချင်းကိုလာရောက်ခဲ့တယ်လို့ရှင်နေဦးခင်မောင်ဇော်ကပြောပါရယ်ဒီကနေ့မနက်၈နာရီခွဲမှာအတိုင်းပင်ခံသမရဒေါက်တာမျိုးအောင်တို့နဲ့ရှင်နေအဖွဲ့တွေတွေ့ဆုံခွင့်ရခဲ့ကြောင်းဒေါက်ဆန်းစုကြည်ကိုဒီကနေ့ကြည့်ရတာပြန်လည်သက်သာလာကြောင်းဒါပေမဲ့သူကတော့ကားမှုနေတုံးပဲလို့ပြောကြောင်းဦးခင်မောင်ဇော်ကပြောပါရယ်စက်တင်ဘာလ23ရက်နေ့မှာအတိုင်းပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာကာမူပြီးနေထိုင်မကားလို့တရားရုံးကိုခွင့်တိုင်ပြီးအနားယူခဲ့ရတာဖြစ်ပါတယ်။ဒီကနေ့စက်တင်ဘာလ14ရက်နေ့မှာစစ်ကောင်စီကဆွဲဆိုထားတဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေအမှု၅ခုအတွက်ရှင်းနေတွေကိုပါဝါလွှဲဆမှာဒေါက်ဆန်းစုကြည်ကလက်မှတ်ရေးထိုးခဲ့ပါတယ်။ဒီကနေ့ရုံးချိန်မှာအတိုင်းပင်ခံသမရဒေါက်တာမျိုးအောင်တို့၃ဦးကျွဲအစွဲခံထားရတဲ့ပုံမှန်905ခခွေအမှုနဲ့ဒေါအောင်ဆန်းစုကြည်ကိုဆွဲဆိုထားတဲ့တဘာဝဘေးအန္တရာယ်ဥပဒေအမှုကိုစစ်ဆေးခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကဆွဲဆိုထားတဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေအမှု၅ခုမှာ၄ခုကမန္တလေးတိုင်းတရားလွှတ်တော်မှာဆွဲဆိုထားတာဖြစ်ပြီးတစ်ခုကတော့ရန်ကုန်တိုင်းတရားလွှတ်တော်မှာဆွဲဆိုထားတာဖြစ်ပါတယ်။နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုဖေဖော်ဝါရီလ၁ရက်နေ့ကစတင်ပြီးစစ်ကောင်စီကပုံမှန်6ခုနဲ့တရားစွဲခဲ့တာဖြစ်ပါတယ်။ဇွန်လ9ရက်နေ့မှာအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့အမှုထပ်ဖွင့်ခဲ့ပါတယ်။ဇူလိုင်1ရက်နေ့ရုံးချိန်မှာတော့ဒေါက်တာဆန်းစုကြည်ကိုစစ်ကောင်စီကမန္တလေးတိုင်းတရားလွှတ်တော်မှာအဂတိပုံမှန်အမှု4ခုနဲ့ထပ်မံတရားစွဲဆိုထားတယ်လို့ရှင်းနေတွေကပြောပါတယ်။အဲ့ဒါကြောင့်ဒေါက်တာဆန်းစုကြည်ရင်ဆိုင်နေရတဲ့အမှုဟာစုစုပေါင်း71မှုအထိရှိနေပါတယ်ရှင်ဆရာနာရှင်တော်လှန်စန့်ကျင်နေကြတဲ့လူငယ်တွေဟာနေပယ်ပေါင်းစုံစန့်ကျင်ပေးငါတို့တော်လှန်ရေးတပိတ်စစ်ကြောင်းညီနဲ့ရန်ကုန်မြို့တနေရာမှာစက်တင်ဘာလ14ရက်ဒီကနေ့ဆန္ဒပြခေါ်ထုတ်ခဲ့ကြတာဖြစ်ပါတယ်ဆရာဝန်အင်ဂျင်နီယာဝတ်စုံတွေဝတ်ဆင်ပြီးလူငယ်များကပါဝင်ဆန္ဒပြခဲ့ကြတာဖြစ်ပါတယ်ရှင်အဲ့ဒီလိုပဲမန္တလေးမြို့ကလမ်းမတွေပေါ်မှာဒီကနေ့မနေ့ပိုင်းကအာဏာသိမ်းစစ်ကောင်စီကိုလက်မခံကြောင်းမန္တလေးမြို့ကံပြည်သူတွေနဲ့မန္တလေးမြို့အခြေစိုက်တက္ကသိုလ်ကျောင်းသားတမကတက္ကသများတပိတ်စစ်ကြောင်းတို့စုစည်းပြီးကျွေးကြော်တန်တွေနဲ့သိသစ္စာသချင်းဟစ်ကျွေးဆန္ဒပြခဲ့ကြပါတယ်။ဆရာနာရှင်ကိုအမြင့်ပြတ်ဖြုတ်ချရေးအတွက်ဆန္ဒပြတိုက်ပွဲဆင်နွှဲနေတဲ့ကလေးမျိုး219ရမြောက်ဆရာနာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းကလည်းဒီကနေ့မှာပဲချီတက်ဆန္ဒပြခဲ့ကြပါသေးတယ်ရှင်ဒီကနေ့မှာပဲဖောင်ကားကြီးရွာဆရာနာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းကိုမုံရွာပင်မတပိတ်ကော်မတီဖွဲ့ဝင်တဦးကတွားရောက်ပူပေါင်းချီတက်ခဲ့ပြီးကြီးရွာနေပြည်သူလူထုကိုမကြောက်တရားတွေနိုင်ငံရေးတရားတွေဟောပြောတင်ပြခဲ့ပါသေးတယ်ရှင်စက်တင်ဘာလ23ရက်နေ့ကဒဝဲခရိုင်လောင်းလုံးမြို့နယ်အတွင်းအမျိုးသမီးတွေလူငယ်တွေကျောင်းသူကျောင်းသားတွေပူပေါင်းပါဝင်ကတပြည်လုံးတော်လှန်တပြည်လုံးအောင်ပွဲခံကြွေးကြော်သံနဲ့ NUG အစိုးရတရားဝင်အပြစ်မှတ်ပြုမှုရရှိရေးနဲ့ဆရာနာရှင်စနစ်စန့်ကျင်ရေးချီတက်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းလွိုင်လင်းခရိုင်လဲချားမြို့နယ်ဝမ်ဖိုင်အုပ်စု1ဖိုင်နာလုံးကျေးရွာမှာရှေးဟောင်းစင်တုတော်နဲ့လက်ဝတ်ရတနာတွေတူးဖို့တွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီကျေးရွာဖုန်ကြီးကျောင်းဝင်းထဲမှာရှေးဟောင်းစီဒီဆယ်စုခန့်ရှိပြီးကျောင်းနိုင်ဆရာတော်ဂောပကလူကြီးနဲ့ရွာသားတွေကပြုပြင်မွမ်းမံနေရမှာစက်တင်ဘာလ12ရက်နေ့ကရှေးဟောင်းဖျားနဲ့ပစ္စည်းတွေတူးဖို့တွေ့ရှိတာလို့လောက်အားဌာနပြုသူတဦးဖြစ်တဲ့နန်းစီမွေအောင်က GPP ကိုပြောပါတယ်။ရှိဟောင်းစင်တုတော်နဲ့ပစ္စည်းတွေတွေ့တာကတော့မြေကြီးတွေနဲ့ပိတ်မိနေတဲ့စေဒီတစုဖြစ်ပြီးမိုင်းဖုံးဆရာတော်ကြွလာတော့ကအဲ့ဒီစေဒီကိုပြန်ပြုတ်ပြင်ဖို့မိတ်ကြားထားကြောင်း
จักบ้าปงสังกูจูโร่เทมหาพยาเซนดูโดเน่จำเนียยดนาลีด้วยจังเอริปิซีเรโกองจีนีโดอันนี้ยามวยจีดกาวลูเอาเทมวยลาลูแล้วเทียมดีทวดีจ่ายานอกไปมวยจีกาพยาเทียมวยตัวจังเปียววาเร่ซีรีวินเทมหาเบลุงเกเรตุลีลาลากาซีรีมูมันดูจูอุมาช่วยซาเรจูพอตุชิบีเออยู่ตัวยามาญาไรเอเมสซูเรเมนิโลมูลาเนียใจเจียมยกทาเปเคียเรลูตัวสับเปียววาเร่ရှင်းဟောင်းပစ္စည်းတွေဟာဘယ်ခေတ်ကမှမသိပေမဲ့အသက်80ကျော်ရွယ်ယွာသားတူကတော့အဲ့ဒီဇေဒီတွေဟာသူတို့အဖိုးအဖွားတွေလက်ထက်ကလေးကရှိနေတာမို့အနည်းဆုံးနှစ်ပေါင်း300ကျော်မယ်လို့ခန့်မှန်းပြောဆိုပါတယ်ရှင်ဒီဗီဒီယိုမြင်သင်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်